ဂျပန်နိုင်ငံရဲ့ရှေးခေတ်မှာတော့အယူအဆမျိုးစုံမှာပဲတရဲတွေနှစ်တွေမင်းစာဆိုးရွားတဲ့တရိတ်ဆန်တွေစသဖြင့်ပေါ့နော်ပြည်ထဲကမှအထူးဆန်းဆုံးကတော့ယိုကိုင်းလို့ခေါ်တဲ့မိစ္ဆာတွေပဲဖြစ်ပါတယ်ယိုကိုင်းဆိုတာကမိစ္ဆာတွေအားလုံးကိုစုစည်းပြီးခေါ်တဲ့နာမည်သာဖြစ်ပါတယ်မိစ္ဆာတကောင်တကောင်ချင်းစီတိုင်းမှာနာမည်ရှိကြပါတယ်ဒါကြောင့်မလို့ဒီကနေ့ဗီဒီယိုမှာတော့ယိုကိုင်းမိစ္ဆာတွေထဲကမှဆိုးဝါးလှတဲ့မိစ္ဆာနှစ်ကောင်အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်နံပါတ်1ရှူရန်ဒိုဂျီအိုနီရှူရန်ဒိုဂျီအိုနီဆိုတာကတော့ဂျပန်နိုင်ငံရဲ့အဆိုးဆုံးယိုကိုင်းထဲကနံပါတ်3ခုမြောက်ယိုကိုင်းပဲဖြစ်ပါတယ်အူနီရဲ့ပယံတစ်ပါးဖြစ်ပြီးတော့အူနီဆိုတာကနတ်ဆိုးရီလို့သိရပါတယ်။သူကအူနီရဲ့ပယံဖြစ်ပေမဲ့ကလေးဘဝကလူသားတစ်ယောက်ဖြစ်ခဲ့တာပါ။အများစုပြောတာကတော့လွန်ခဲ့တဲ့နှစ်ပေါင်း1000လောက်ကလေးကရှိခဲ့တာလို့သိရပြီးရှီကန်တမမဟုတ်တိုယာမာဆိုတဲ့ပြည်နယ်မှာစတင်မွေးဖွားခဲ့တာပါ။သူ့အဖေကနဂါးကြီးတကောင်ဖြစ်ပါတယ်။သူ့အမေကတော့လူသားတစ်ယောက်ပေါ့နော်။ရှူရန်ဒိုဂျီအိုနီရဲ့ပုံမြင်တွေကအများကြီးရှိခဲ့ပါတယ်။ကောင်ငယ်လေးကနေနတ်ဆိုးတကောင်ပြောင်းလဲသွားတဲ့ပုံမြင်တွေစသဖြင့်ရှိခဲ့ပါတယ်။ကောင်ငယ်လေးတစ်ယောက်ကအသက်အရွယ်နဲ့မလိုက်အောင်အစွမ်းတတိနဲ့ဉာဏ်ပညာတွေထက်မြက်နေခြင်းကြောင့်ဂျွာသားတွေဟာသူ့ကိုနတ်ဆိုးဆိုပြီးတော့အဆက်မပြတ်ခေါ်ခဲ့ကြပါတယ်။ကောင်လေးဟာအရန်ကိုခံစားခဲ့ရပါတယ်။အဲ့ဒါအပြင်သူ့အမေကပါ၆နှစ်အရွယ်မှာသူ့ကိုစွန့်ပစ်ခဲ့ပါတယ်။နောက်ဆုံးမှာတော့မိဘမဲ့ဖြစ်ကအဝေးကိုထွက်ပြေးပြီးကျိုတိုမြို့ရဲ့ဟန်အီးဆိုတဲ့တောင်မှာကိုရင်လေးအဖြစ်ဝတ်ခဲ့ပါတယ်။အဲ့ဒီတောင်မှလည်းတခြားသူများနဲ့မတူပဲအစွမ်းထက်နေခြင်းကြောင့်နတ်ဆိုးလို့ခေါ်ခံခဲ့ရပါတယ်။အဲ့ဒီကကိုရင်နေနဲ့ဖုံးတော်ကြီးတွေကိုလည်းနာကြီးမုံတီးလာခဲ့ပါတယ်။အဲ့ဒီနောက်မှာတော့တားမြစ်ထားတဲ့အရက်တွေကိုစတင်တောက်လာခဲ့ပါတယ်။နောက်ပိုင်းအချိန်ကြာလာတဲ့အချိန်မှာတော့အရက်တောက်ရင်နာမည်တခုထွက်လာခဲ့ပါတယ်။အရက်တောက်သူလေးရှုရန်တူကြီးဆိုပြီးတော့နာမည်စတင်ထွက်ခဲ့ပါတယ်။တနေ့မှာတော့ဖုံးကြီးเจ้าမှာပွဲတော်တခုရှိလာခဲ့ပါတယ်။အဲ့ဒီအချိန်မှာသူကအရက်အလွန်မူးနေခဲ့တာပါ။သူကမကြခဏဆိုသလိုနောက်ပြောင်မှုတွေရှိပါတယ်။အဲ့ဒီအချိန်မှာတော့ရှစ်ပရောဟိတ်တွေကိုစဖို့အနီရောင်မျက်နှာပုံတစ်ခုကိုတက်ပြီးတော့ခြောက်လန့်လိုက်ပါတယ်။ဒါပေမဲ့ကန်ဆိုးစွာစနောက်ပြီးတဲ့အချိန်မှာပဲမျက်နှာပုံကချွတ်မရခဲ့ပါဘူး။တကယ်တော့ပရောဟိတ်မင်းနေဆိုတာကိုသူမသိခဲ့ပါဘူး။ကြောက်ရွံ့ပြီးတော့ဂျိုတိုမြို့ရဲ့စင်ချေဘုံနေရာလေးမှာတယောက်တည်းနှစ်ပေါင်းများစွာနေထိုင်ခဲ့ပါတယ်။နေထိုင်တဲ့အချိန်မှာလဲရွာသူရွာသားတွေရဲ့သေးရည်အရက်တွေကိုခိုးတောက်ခဲ့ပြန်มาသေးတယ်။နောက်ဆုံးမှသူကတမျှတွေကိုဥစည်းလာပြီးတော့တမျှပုံတယောက်ဖြစ်လာပါတယ်။ရှူရန်ဒိုဂျီကအမောင်ပညာကိုအရန်အစွမ်းထက်လာခဲ့ပါတယ်။ပြီးတော့သူ့တပည့်တွေကိုပါတင်ပေးလိုက်ပါတယ်။နောက်ဆုံးမှတော့သူတို့ရဲ့ဂိုင်းဟာပို့ပို့ပြီးဆိုးလာခဲ့ပါတယ်။မြို့တွေအထိပါတိုက်ခိုက်လာခဲ့ပါတယ်။ယိုဂိုင်းနဲ့ဦးနီတို့ကမဟာမိတ်ဖွဲ့ပြီးတော့ပုံမိုတောင်းကျန်းလာခဲ့ပါတယ်။တောင်ပေါ်မှာနေရာကနေသူဟာအစွမ်းနဲ့တိုးလာနေတဲ့အညာမြို့တော်ကိုတင်ပိုက်ဖို့အထိကြံလာခဲ့ပါတယ်။ရှုရန်တူကြီးကအဖွဲသားတွေနဲ့အတူအမောင်ရဲတိုက်မှနေပြီးတော့အပြိုစင်မင်းမပြိုလေးတွေကိုအစိမ့်လိုက်ဝါးစားလာခဲ့ပါတယ်။အဲ့ဒီနောက်မှာတော့မြို့တော်ကအစွမ်းထက်တဲ့စစ်သည်တော်တစ်ပါးမီနာမိုတိုယောရမစ်ကိုစစ်တပ်တစ်ခုကိုအုပ်ချုပ်စေပြီးရှုတန်ကိုတတ်ဖို့ဆေးလွတ်လိုက်ပါတယ်။အိုနီတို့ရဲ့အရက်အသေးအကျေတောက်နေချိန်မှာမီနာမိုတိုနဲ့ယောရမစ်စစ်တပ်ကဝင်စီပြီးခေါင်းပုံဖျက်ခဲ့ပါတယ်။နောက်ဆုံးမှာတော့ရှုတန်ရဲ့ကောင်းကိုပါဖြတ်နိုင်ခဲ့တယ်လို့ဆိုပါတယ်။နံပါတ်2ယူကီအိုနာဂျပန်တန်နိုင်လာမိစ္ဆာတွေထဲကတစ်မျိုးပဲဖြစ်ပြီးယူကီအိုနာဟာနှင်းမုန်တိုင်းတွေကြားမှာပိတ်မိနေတဲ့ခရီးသွားတွေကိုအများအပြားတားကောင်ဖြစ်အတိတ်ကဥတီတိုက်ခိုက်တက်ကြပါတယ်။အဲ့ဒီခေတ်ကတွေ့ခဲ့ကြတဲ့ဂျပန်ရွာသားတချို့ပြောကြချက်အရသူတို့ရဲ့ပုံစံဟာစပင်ကရှည်လျားပြီးနှက်မောင်နေတယ်လို့သိရပါတယ်။ပြီးတော့မျက်လုံးတွေဟာလည်းခရမ်းရောင်အစင်းရှိပြီးတော့ဆူရှာတောက်ပနေကြသူတွေဖြစ်တယ်လို့သိရပါတယ်။ယူကီအိုနာမိစ္ဆာတွေဟာအလွန်ချုံမောလှပတဲ့ရုပ်ရည်ကိုပိုင်ဆိုင်ထားကြပါသေးတယ်။ယူကီအိုနာတွေရဲ့အထူးခြားဆုံးတစ်ချက်ကသူတို့ရဲ့အရေးပြားဟာနှင်းဖြူလိုမျိုးဖွေးနေကြတယ်လို့သိရပါတယ်။ယူကီအိုနာတို့ဟာအိုမင်းရင့်ရောခြင်းမရှိတဲ့အပြင်အမြင်ထံဝရနှုတ်ပြိုနိုင်ကြပါတယ်။သူတို့ရဲ့ခန္ဓာကိုယ်တွေဟာရေခဲလိုမျိုးအေးဆက်နေကြပြီးတော့ယူကီအိုနာရဲ့လက်နဲ့ထိကန်ခြင်းခံလိုက်ရသူဟာဘသူပဝါဖြစ်စေထိကန်ခံရသူဟာပြင်းထန်စွာဖျားသွားစေတယ်လို့သိရပါတယ်။ယူကီအိုနာရိုရဲ့ကြက်စားရနေရာကတော့နှင်းတွေများများဆဆကျနေတဲ့တောင်ကြားဒေသတွေမှာနေထိုင်ကြတယ်လို့သိရပါတယ်။သူတို့ရဲ့ပိုင်နက်ထဲဝင်လာတဲ့ခရီးသွားတွေကိုဖမ်းယူစားတောက်ပြတ်တက်ကြပါတယ်။သူတို့အစာမရတာကြာလာတဲ့အချိန်မှာတော့ညအချိန်မှာလူတွေအိတ်နေတဲ့အိမ်တွေထဲကိုခိုးဝင်ပြီးတော့အိတ်နေတဲ့ရွာသားတွေကိုသူတို့ရဲ့တဘာဝစွမ်းအင်ဖြစ်တဲ့အေးအေးတက်ပေးပြီးရက်ဆက်စွာတပ်ဖြတ်ပြတ်တယ်လို့သိရပါတယ်။
Yuki Onaruha, Ludaru ye at that swan ingo, Pesaka nitisin, so you sadomiro, shintan nitan jarabe pibari. Eri Lumio, at that swan ing, so you sadom tin kalayare Ludari hale, is that down dimbiro, these on tote javari. Tabime, the two Yuki Onaruha, Nunyan and Alonda shibiro, Ludari go to me to the jarelo, diabari, Luda de Togo, let tapio, a do nitan kejare, pidri nyaswa, Japanese mythology ma, nyaswa shikerelo, diabari. Tabimele, Yuki Onaruha, O me yeo timashi de tre. Now so ma, thro kimoniga, Macanso amanti duajabio, Sumpie pequa duajarelo diavare. Okay, bashe, digging in video ligaro tela babeno. Now tele, Shogai a downed in Sabibo Shida down. Channel ego, subscribe lilo bikejabo mami vaneno. That's a no. Now video lirijama, Janesundi jameno.